ကောက်ဆိုင်ရင်းနဲ့နမဲကြီးလာခဲ့တဲ့ကောက်ဆိုင်သမားလေးတစ်တော့ဆယ်လီမဖြူအားလုံးပဲမင်္ဂလာပါဗမစ်နောင်ကနေချုပ်ဆူလိုက်ပါတယ်တစ်တော့ပေါ်လာပြီးနောက်ပိုင်းမှာတော့နမဲကြီးဘိုးကမခတ်တော့ပါဘူးတစ်တော့မှာဝါသနာပါတဲ့အရာလေးတွေဖန်တီးပြီးတော့လူတီများလာသူတွေလည်းအများကြီးရှိပါတယ်အဲ့ဒီထက်မှာတော့ကောက်ဆိုင်သမားလေးမဖြူလည်းပါဝင်ပါတယ်မဖြူကတော့တစ်တော့ပေါ်မှာနမဲကြီးချင်းလို့ဆော့တာမဟုတ်ဘဲအပြင်းပြေဆော့ရင်းနဲ့မှနမဲကြီးလာခဲ့သူတယောက်ပါမဖြူဟာပိုးတိုင်းရင်သူတယောက်ဖြစ်ပါတယ်နမဲလေးအတိုင်းပဲအသားရည်ကလည်းဖြူပြီးမျက်နှာမှာဖြူစင်ရောသားမှုတွေကလည်းပေါ်လွင်နေပါတယ်မဖြူကဟိုဘုံမြို့နယ်နမ်ခုတ်ကျေးရွာမှာနေထိုင်သူတယောက်ဖြစ်ပါတယ်အသက်40အရွယ်ရှိနေပြီဖြစ်ပေမဲ့လည်းအရွယ်တင်ပြီးတော့နှုတ်ပြောပါတယ်ယခုရာသီမှာတော့ကောက်ဆိုင်ရတာကြောင့်မဖြူကလည်းကောက်ဆိုင်ပါတယ်ကောက်ဆိုင်တဲ့အချိန်မှာနေပူရန်ကိုခန်းနိုင်အောင်တနာခါကိုအထူးကြီးလင်းရပါတယ်အုတ်ထုတ်တွေဖနှက်တွေကိုအပြည့်စုံဝတ်ဆင်ထားပြီးမဖြူရဲ့ဟန်ဆောင်မှုကင်းပုံကအထင်းသာပေါ်လွင်နေပါတယ်မေကပ်တွေလင်းချပြီးတတော်ဆော်တာထက်မဖြူကတော့အရှိကိုအရှိတိုင်းပဲနေထိုင်ပါတယ်။လုံးကြီးကိုတတော်ဝေထားပြီးဖနှက်ရှည်ကြီးကိုလည်းစီးထားပါတယ်။နေပူပူအောက်မှာခါကိုကိုင်းပြီးကောက်ဆိုက်ရတာကတကယ်ကိုပင်မန်းပါတယ်။မဖြူရဲ့မျက်နှာမှာတော့ပင်မန်းနဲ့ရိပ်ရောင်တွေမတွေ့ရသလိုပျော်ရွှင်နေပြီးအလုပ်ကိုလည်းတမိုးထားပြီးလုပ်ကင်ပါတယ်။မဖြူကရေပကဝင်းရဲ့မြ мян နမ်းမှာပန်းကလေးတစ်ချင်းနဲ့တတော်ဆော်ပြီးတော့နမဲကြီးလာတာပေါ့။မဖြူကရေပကဝင်းရဲ့တစ်ချင်းကိုတလုံးမှမချက်ပဲစိုးနိုင်သူပေါ့။သူရဲ့ဟန်ပန်မူရနဲ့သချင်းကလည်းလိုက်ဖက်နေတာကြောင့်မဖြူကိုသဘောကျနေကြပါတယ်။မဖြူဟာအဲ့ဒီသချင်းနဲ့တယောက်ဆောင်ထားတာ၃ရက်ပဲရှိသေးပေမဲ့လည်းကြိရှုသူကတော့၆သိန်းကျော်သွားပါပြီ။မဖြူရဲ့မျက်နှာမူရဟန်ပန်တို့ကပြပြနေတာကြောင့်ရေပကဝင်းထက်တောင်ပိုးပြပြနေတယ်လို့မှတ်ချက်တွေပေးနေကြပါတယ်။မဖြူရဲ့အကောင့်မှာတော့ follower က၂သိန်း၆တောင်းကျော်ရရှိထားပါတယ်။မဖြူကကောက်ဆိုက်ရင်းနဲ့အားလက်တဲ့အချိန်မှာ TikTok ဆော့တာပေါ့။ထမင်းစားချိန်မိနစ်30ရတဲ့အချိန်လေးမှာတော့မဖြူကအပြေးလှလေး TikTok မှာကပါတယ်။မဖြူဟာဒီဘက်ခေတ်တချင်းနေတာမကပဲအရင်ခေတ်ကတချင်းနေတယ်ရပါတယ်။ရှစ်ခေတ်တုန်းကတော့ကောက်ဆိုက်သမားတွေကဘုံကြီးတန်တချင်းတွေကိုတီးဆော့ကြတာပေါ့။ယနေ့ခေတ်ကောက်ဆိုက်သမားတွေကတော့ခင်မိသွားပြီဖြစ်တာကြောင့်ဘယ်ခေတ်တချင်းမဆိုအကုန်လုံးရပြီး TikTok မှာပါလွှမ်းမိုးနေပါတယ်။ယောက်ျားလေးတယောက်လိုရောမိန်းကလေးတယောက်လိုပါတယောက်ဆောင်နိုင်သူဖြစ်ပြီးတော့သူ့ကိုချစ်ခင်သူတွေများကြပါတယ်။မဖြူရဲ့မျက်နှာရောသားမှုတွေကြောင့်သူ့ရဲ့ TikTok ဗီဒီယိုလေးတွေကြည့်ရင်စိတ်ချမ်းသာသွားတတ်ကြပါတယ်။တခြားသူတွေလိုမျိုးနမဲကြီးချင်တာကြောင့်တမင်တကာလှုပ်ပြနေတာမျိုးမရှိဘဲပင်ကိုရောသားမှုကြောင့်ပဲမဖြူကိုကြည့်လိုက်ရင်အေးချမ်းနေတတ်ပါတယ်။မဖြူရဲ့တငယ်ချင်းတွေကလည်းပျော်ပျော်နေတတ်ကြပြီးသူတို့ကိုကြည့်လိုက်သူတိုင်းကစိတ်ချမ်းသာသွားတတ်ကြပါတယ်။ကောက်ဆိုက်ရင်းနဲ့အပန်းပြေအောင် TikTok ဆောင်နေတဲ့မဖြူကိုဝေဖန်သူတွေလည်းရှိပါတယ်။မဖြူကအားလုံးကိုပြောစေချင်သူဖြစ်တာကြောင့်တတော်ကတငယ်ချင်းတွေကိုတချင်းနေစုပ်ပြနေတာဖြစ်ပါတယ်။သူ့ကိုအားပေးတဲ့သူတွေပေါ်မှာလည်းအလေးနဲ့ထားတတ်ပါတယ်။မဖြူကအလုပ်အသွားပြန်အချိန်တွေကိုလည်းအများနဲ့လိုလိုရိုက်ပြီးတော့ပြတတ်ပါတယ်။ပရိသတ်ကြီးရောမဖြူရဲ့တတော်ဗီဒီယိုလေးတွေကိုကြည့်ပြီးသဘောကျရလားဆိုတော့ပြောပြခဲ့ပါအောင်ရှင်။အားလုံးကိုကျေးဇူးတင်ပါတယ်။နောက်ထပ်Celebrity သတင်းများအတွက်ကျမတို့ရဲ့ page ကို like and follow လေးလုပ်ခဲ့ကြပါအောင်နော်။နေ့ရက်တိုင်းအတွက်ပျော်ရွှင်ပါစေ။